ရှိနေတာပါတော့ကျွန်တော်တို့ဆွမ်းဟိုတယ်ရဲ့ဘေးလမ်းကြောင်းเนาะကျွန်တော်တို့ခုမြင်တွေ့နေရတဲ့ကားလေးကတော့ Holden General Motor ကနေပြီးတော့ထုတ်လုပ်ခဲ့တဲ့ Holden HK Premier လေးပဲဖြစ်ပါတယ် Holden General Motor ကဩစတြေးလျအခြေစိုက်ကုမ္ပဏီတစ်ခုပေါ့နော်ကျွန်တော်ဒီ Holden HK ကို1968ခုနှစ်မှာစပြီးတော့မိတ်ဆက်ပေးခဲ့တယ်ဒီ Holden HK Series ရဲ့ရှေ့မှာ Holden HR Series ရှိရပေါ့နော်ဒါပေမဲ့ HK Series မှာဆိုရင်ဒီ Body Ratio ပိုကြီးပြီးတော့ Muscle ရုပ်ပေါက်တဲ့ပုံစံမျိုးပိုပေါက်အောင်ထုတ်ခဲ့တာပေါ့နော်ကျွန်တော်ဒီ Holden နေရာမြန်မာနိုင်ငံမှာကတော့အဲ့လောက်ကြီးတွင်းတွင်းကျကျအသုံးမပြုခဲ့ဘူးဒါပေမဲ့ Aussie နိုင်ငံတို့ဒီ Euro Bet တွေမှာတော့တွင်းတွင်းကျကျအသုံးပြုခဲ့တယ်ဥမာပေါ့ဗျာဒီ Holden ထုတ်ခဲ့ Monaro GTS တို့ပါလို့ဆိုရင်ခြားနိုင်ငံတွေမှာတော်တော် Driver Feedback အရန်ကောင်းတဲ့ကားတွေပေါ့နော်ကျွန်တော်ဒီကားကြီးကိုမြင်မြင်ချင်းပေါ့နော်ကျွန်တော်ဒီ1980လောက်ကထုတ်ခဲ့တဲ့ Total Ground ကြီးထင်တယ်ဒါပေမဲ့မဟုတ်ဘူး Holden ကြီးဖြစ်နေပေါ့နော်ဒီကားရဲ့ ACU ရအရှိပိုင်းလေးကိုတစ်ချက်လောက်ကြည့်လိုက်အောင်ကျွန်တော်ဒီကားမှာဆိုရင် headlight လေးလုံးပါတယ်ပေါ့နော်ဘယ်နှလုံးဒီဘယ်နှလုံးဒီ gray တွေအကုန်လုံးပါပေါ့နော်1960ခုမှာထုတ်ခဲ့တဲ့ HR series ရဲ့ဟာမျိုးမဟုတ်ဘူးပေါ့နော်သူကဒီ HK series မှာပဲဒီလိုမျိုးအချောင်းလိုက်ကြီးလာပြီးတော့ဒီလိုမျိုးအလဲမှာ Holden တစ်စိတ်ကြီးနဲ့လာတာပေါ့တော့ဒီနောက်မှာထပ်ထုတ်တဲ့ Holden HD series မှာလည်းဒီလိုမျိုးပုံစံမျိုးမဟုတ်တော့ဘူးပေါ့ Holden တစ်စိတ်ရိုးရိုးတစ်စိတ်ပုံစံမျိုးပဲလာတော့တာ HK series ရဲ့ဒီ gray ကတော့တကယ်လှရတဲ့မှာပါတယ်ပေါ့နော်ပြန်ဒီရှေ့ရတဲ့ဟာအကုန်လုံး grays တွေ steel grays တွေကြီးပဲပေါ့နော် steel grays တွေပဲ steel grays ကဒီဘက်ဘယ်ဘက်နားလေးမှာ Holden ဆိုပြီးတော့ low profile လေးနဲ့ရေးပေးထားရတယ်ပြီးရင် bumper တွေကတော့ steel bumper တွေကြီးပဲအကုန်လုံးဒီဘက်လည်းအကုန်လုံး steel bumper တွေကြီးပဲချိုးထားတဲ့အချိုးကြီးကဒီနားကနေဒီ bonnet ဘုံကနေပြီးတော့ကြည့်ရင်ဒီလိုမျိုးကိုကိုကြီးဆင်းသွားတာဒီရောက်ကိုနောက်ပြီးရင်ဒီ bumper ရဲ့အောက်မှာsignal မီလေးပါမယ်ဒါပါပဲကျွန်တော်ဘေးကိုတစ်ချက်ကြည့်အောင်ဒီဘက်ရှေ့ဘင်းရဲ့နောက်နားလေးမှာ premier ဆိုတဲ့ဒစိလေး Holden ဆိုပြီးတော့ဒစိလေးနဲ့ပေါ့နော်နားလေးမှာကတ်ပေးထားရတယ်ဟိုဘက်မှာကြာတော့ပေါ့နော် premier ဒစိလေးတော့မပါဘူးကျွန်တော်ဒီဘက်ညာဘက်ချမ်းမှာအောက်လေးမှာတော့ premier ဒစိလေးရဲ့သူ့ရဲ့ Holden logo လေးရဲ့တတ်ထားရတာပေါ့နော်ပြီးရင်ဘေးဘုံလေးရဲ့original ဘိန်းဘုံပဲပေါ့နော်တန်ကြီးလေးတောင်နည်းနည်းကိုက်နေ Holden Holden ဘိန်းဘုံ Holden design နေပေါ့နော်ပြီးရင်ကျွန်တော်တို့ရဲ့ဒီ windshield ကိုပေါ့နော် windshield ကိုကာပေးထားတဲ့ sun visor လေးပါတယ်ပေါ့နော်အဲ sun visor ဒီ series မှာစပါတာပေါ့နော်အရင် model တွေမှာမပါဘူးကျွန်တော်ဒီ HK နဲ့ HT နဲ့မှာပဲပါတာပေါ့နော် H2 ထိတော့မပါဘူးပေါ့နော်ဒီဟာဒီကောင်လေးကဒီကောင်ကတော့နေထွန်းရင်တိတာလေလုံးဝဒီမှာဆိုကျွန်တော်တို့နေရဒီလိုကြီးဝင်နေတာလုံးဝနောက်ခန်းကြီးကအကုန်ရိတ်နေတယ်ပေါ့နော်တော့ကားကိုအုတ်ထုတ်လေးစောင်းပေးထားသလိုပဲပေါ့နော်မိုက်တယ်အဲတပောက်ကတော့ပြီးရင်ကျွန်တော် body line ကိုချက် show အောင် body line ကဒီကျွန်တော် back door အလယ်လောက်ကနေစပြီးတော့ဒီနေ့လေးပပအပေါ်လေးကိုတတ်သွားတာပေါ့နော်ကျွန်တော် roof line အစင်းလေးကနေပြီးတော့ဒီလိုလေး short short လေးပဲပြန်ပြီးတော့ဆင်းသွားတာပေါ့နော်ပြီးတော့ကျွန်တော်ဒီကားရဲ့ color combination ကတော်တော်လေးကိုလှတယ်ပြောလို့ရတယ်ကျွန်တော် roof line ကြီးကအဖြူကြီးပေါ့နော်ဒီအောက်အကုန်လုံးကရွှေရောင်ကြီးဆိုတော့ဘယ်လိုပြောရမလဲအရန်ကို unit ဖြစ်တဲ့ဘက်ရောက်တယ်တော့ classic overbite အထလုံးဝအပြည့်ပေးတယ်ပေါ့နော် overbite အပြည့်ပေးတယ်ကျွန်တော်ဒီကားလေးရဲ့နောက်ဖက်ကိုကြည့်မယ်ဆိုရင်ကားလေးက premier ဆိုပြီးတော့ပေါ့နော်အလဲတက်တဲ့မှာ half plus နဲ့သူ့ရဲ့ profile ကိုထင်းနေအောင်ရေးပေးထားတယ်ပေါ့နော် premier ဆိုပြီးတော့ရေးပေးထားတယ် dimension ကိုကြည့်မယ်ဆိုရင်ပြပြဝဝနဲ့ပေါ့နော်လုံးဝ compact sedanပုံစံမျိုးလုံးဝထုတ်ထားပါတော့ဩစီကနေပြီးတော့အရန်ကို unique ဖြစ်တယ်ပေါ့နော်ကြည့်ရအရန်လှတယ်လုံးဝရှေးဟောင်းကားပုံစံလုံးဝကို air vibe အပြည့်ရတယ်1980 vibe အပြည့်ကိုရတယ်ဗျာအဲ့လိုဒီလှတယ်ပို့ dimension ကဝိုးဝကြီးပေါ့နော်ပို့ကဒီအောက်လေးမှာဒီဘက်အောက်လေးမှာ spare wheel လေးပါတယ် spare wheel လေးပါတယ်အုံနာထုတ်တာမသုံးဘူးပေါ့နော်ဒီတိုင်းလေးပဲထားထားသူ့ရဲ့တေးလိုက်လေးတွေကိုကြည့်မယ်ဆိုရင်သူ့ရဲ့ body walk ကလာတဲ့အချိုးနဲ့ပေါ့နော်ပြီးရင်ပြန်ပြီးတော့ကိုယ်ဝင်သွားတယ်ကိုယ်ဝင်သွားပြီးတော့တော်တော်လေးပြန်ဆင်းသွားတယ်ပေါ့နော်။လုံးဝအဲဟာတော်တော်လေးကိုမိုက်တယ်လို့ပြောလို့ရတယ်။လုံးဝ icon နဲ့ဆန်တယ်ဗျာ။ဒါလေးကတော့ signal မီ။ဒါကတော့ရိုးရိုးနောက်မီပေါ့နော်။ပို့တော့အောက်ကဘမ်ပါကတော့အကုန် steel ကြီးပဲ။ဟိုရှေ့ရလို့ပဲ
ရှေ့ရောနောက်ကိုဒါကတော့ကျွန်တော်တို့အရင်မြင်ဘူးတဲ့အဲရှေ့ရောက်ကားတွေလည်းအဲ့လိုမျိုးဒီပေါ့နော်ဘမ်ပါတွေကိုအဲ့လိုမျိုးစတီးတွေနဲ့များရတယ်ပေါ့နော်လာရတယ်အဲ့လိုမျိုးပြပြောင်လက်လက်လေးပေါ့ဗျာအဲ့လိုမျိုးသူတို့ခေသူတို့အနေထားနေပေါ့မိုက်တယ်ကြည်ရတာတော့ဟိုအန္တရာတိုင်းကတော့ဟိုအရင်တော့ပုံစံတိုင်းပဲရှေ့ရှေ့မြမြောပဲဗီဒီယိုတိုင်းပုံမိအောင်လည်းတွေ့ကျွန်တော်ဒီ trend နဲ့ကိုရှုံးမယ်ဆိုရင်ကျွန်တော်လူတယောက်ကတော့တတားလေးဝင်အိတ်လို့ရတာပေါ့နော်ဒီမှာပြီးရင်ဒီအထဲမှာဟိုခီးဆောင်အိတ်နှစ်အိတ်လောက်ကတော့တတားလေးဆန်တယ်ကိုကတော့ကျွန်တော်ဒီနောက်ခန်းလေးဒီနောက်ဖုံးထဲကိုပေါ့နော် owner ကနည်းလေး modify လေးပြန်လုပ်ထားတယ် leather လေးကတ်ပေးထားတာပေါ့နော်ပြီးရင်ဒီ texture လေးကမိုက်တယ်အပွားသေးလားမသိဘူးအဲ့လိုမှုတ်ထားတာပြောတယ် owner ကကျဲရတော့တော်တော်ကျဲတယ်စီဒန်နေထဲမှာတော်တော်ကျဲတဲ့ trunk လို့ပြောလို့ရတယ်ဆိုတော့ကျွန်တော်အင်ဂျင်ကန်တစ်ချက်ကြည့်လိုက်ရအောင်ကျွန်တော်ဒီ Holden Premier မှာ 2.6 liter engine 3 liter engine ကိုတော့ Chevrolet ကထုတ်တဲ့ 5.4 liter engine ဆိုပြီးတော့အဲ့လိုမျိုးသုံးမျိုးလာပေါ့နော်ဒီဟို gearbox အနေနဲ့ကတော့ 3 speed 4 speed 2 speed power glide auto ဆိုပြီးတော့လာပြီ 3 speed နဲ့ 4 speed ကတော့ manual ပေါ့နော်ကျွန်တော်အခုမြင်တွေ့နေရတဲ့ Holden Premier ရဲ့ engine ကတော့ 2.6 liter 3 speed manual နဲ့လာတဲ့engine ပေါ့เนาะကျွန်တော် owner ပြောတဲ့အတိုင်းဆိုရင်တော့ဒီ engine ကဘာမှ modify လုပ်ထားခြင်းဘာမှမရှိဘူးလောက original stock တည်းကြီးပဲပေါ့เนาะကြည့်ရမယ်ဆိုတော့အကောင်လုံးကတော့တည်တသက်ပဲတသန့်ရှင်းပဲ engine ခိုင်းတစ်ခုလုံးကတော့ဆိုတော့ကျွန်တော်တို့ interior ခန်းလေးကိုချက်လောက် show ကြည့်လိုက်အောင်တော့မာဆယ်ပေါ့နော် classic မာဆယ်အတွက်ထွက်တယ်ပေါ့နော်တော့ရှေ့တော့ဝူးနဲ့ကျွန်တော်ဒီကားကိုစဝင်နေရပေါ့နော်ကျွန်တော်ထိုင်လိုက်ရတဲ့ feeling ကတော့ leather seat ရအရင်အိနေရပဲဗျာဒီလားတော့ classic ကိုမှ luxury vibe ကိုပါပေးတယ်ဗျာဒီလားဒီကားတော့ပို့ leather တွေကဒီပေါ့နော်ဒီဘေးပေါင်တွေပါအကုန်လုံး owner ကပြန်ပြီးတော့ကတ်ပေးထားတယ်ပေါ်တော့ဒီဟာလေးကဒီတိရမလားကျွန်တော်ဒီ classic ကားတွေတော်တော်များများပါတယ်ပေါ့နော်ဟုတ်အရင်တော့ကားတွေကဒီကောင်တွေကလေးဝင်လေးထွက်ပေါ့နော်ချိန်လို့ရတယ်ဒီကနေပြီးတော့ဒီလေကဒီကနေပြီးတော့ twin ပြီးတော့ဝင်တာပေါ့နော်ဒီဟာသူတို့ကအရင်တော့ climate ပေါ့နော်ဒါသူတို့ရဲ့ climate control ပေါ့ဗျာ climate control လို့ရဲလို့လည်းပြောလို့မရဘူးဒီဟာလေးကလေးဝင်လေးထွက်ချိန်ပေးတဲ့အပေါက်လေးပေါ့နော်ပြီးရင်ကျွန်တော်တို့ဒီဟိုကြည့်မယ်ဆိုရင်ဒီမှာဆိုရင် lighter ပါမယ်အကုန်လုံးတက်သားလေးနေကြည့်ပဲဒီကတော့အဲ1968တော့ဆိုတော့ဟိုကရင်heater ပါမယ်ဒါပါပဲပို့ရ van ပါမယ် wiper washer ပါမယ်ပို့ရ choke ဒီအကုန်လုံးပေါ့နော်တစ်သားပေါင်လေးနေကြည့်ပဲအကုန်လုံးလုပ်ပေးထားတာပြီးရင် engine နှိုးတဲ့ဟာလည်း on off အဲ့လိုမျိုး start ကိုမှအဲ့လိုမျိုး clock လေးနဲ့အဲ့လိုမျိုးဖွင့်ရတာပေါ့နော်မမီ clock ပြီးရင်ဒီကောင်ကဟိုရှေ့ဘုံဖွင့်တာဒါကောင်ဟွန်ကောင်းအောင်ညင်ညောင်းပဲဟို classic vibe အပြည့်ရတယ်ပေါ့နော်ပြန်ဒါတွေအကုန်လုံးက leather seat ဆိုတော့ဒီကျွန်တော်တို့နောက်ခန်းလည်းအကုန်လုံး leather seat တွေကြီးပဲကားအကုန်လုံးကအကုန် leather seat တွေကြီးပဲအကုန်လုံးကပတ်လည်းအကုန်လုံး leather seat တွေကြီးပဲတန့်ရှင်းနေရပဲအထဲထဲမှာတော့တကယ်မိုက်တယ်ပြီးရင်သူ့ရဲ့ဒိုင်ကွက်ကြီးကမိုင်းပါအဝါနဲ့ပြတာပေါ့နော်ကျွန်တော်ဒီကားရဲ့ leg room ကိုကြည့်ပြန်ဆိုရင်ကျွန်တော် leg room ကျွန်တော်ကဟိုအရက်က5ဘီ9လမ်းမှာပဲရှိတယ်ပေါ့နော်ကျွန်တော် 5ဘီ9လမ်းလမ်းမှာနေရတော့ဒီကားဒီကားကလုံးဝကွက်တီပဲကျွန်တော်မောင်းတယ်လုံးဝပေါ့နော်တော့မယ်ဒီကအနေနဲ့ရက်ရှည်သွားမယ်ဆိုတော့ဒီနားမှာဒူးတွေဒီလိုဖြစ်သွားမယ်ဒူးတွေထောင်လာမယ်ဒီမိုးဖြစ်သွားမယ်ပေါ့နော်ကျွန်တော်ကတော့အကုန်လုံးကကျွန်တော်အကုန်မြင်အကုန်လုံးမြင်ရတယ်ကျွန်တော်ရှေ့ရဟာယူကျွန်တော် eye level နဲ့ဆိုအကုန်လုံးရှေ့မှာပါအကုန်လုံးမြင်နေရပေါ့နော်ဂျိုင်းအောင်ဆာအကုန်မြင်နေရတယ်ခြေဖုံးအကုန်လုံးမြင်နေရတယ်ကျွန်တော်ဒီ eye level 6ပြီရောဝင်ကြည့်ရမလားဟမ်ကင်မရာမန်အရက်6ပြီရောဝင်ကြည့်ရမလားဝင်ကြည့်အေးဝင်ကြည့်မယ်မင်းထွက်လိုက်ကွာမင်းထွက်လိုက်မင်းထွက်လိုက်How do I open this? No, I'm not going to do it. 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 I
visibility ပြောဆိုတော့တော်မှန်လေးအပြည့်ဆိုဗျာတော်ဒီလိုပြောရမယ်အကုန်လုံးမြင်ရတယ်ဗျာဘာဘာဘာသူကကျွန်တော် concern ဖြစ်တာဘက်မှန်တတိလေးဆိုတော့ကျွန်တော်ကားရောသိမမြင်ရဘက်မှန်တော်တော်ကြီးရတော့ဒီတော့ဒီတော့နောက်ကဘယ်ကန်းညာတာဘယ်ကန်းညာတာ Wait a minute ကျွန်တော်မသိရအောင် Blind spot ရှိလား Blind spot လေ Blind spot မရှိဘူးကွာမှန်လို့လည်းတော့ပြည်နေအောင်ကွာ Blind spot မရှိဘူးဒါမဲ့ကောင်းပါရဲ့ဟိုလက်ရုံးလေးတော့ကျွန်တော်မလုပ်ကျွန်တော်ရာ6ပေးလေးဆိုတော့ Hair room ပဲဆောက်ပါမယ်အဲ့ဒီမင်းဝင်လိုက်တော့ဘလို့ခံစားရရဒီခံစားချက်ညာနေလို့ဆိုတော့ခါမောက်ကမျိုးကားမျိုးတော့မစီးဘူးပေါ့ဒါပဲမိုက်တယ်လက်စစီနဲ့မိုက်တယ်ဟိုဒီလက်တော်ဖောင်းရှိမှတောင်းတော့ခံလို့ရတယ်ကွာဟုတ်တယ်ဒီမှာအလက်ကလေးတော့ထားလာလို့ရတယ်ဒီလက်မိုက်တယ်ဟိုချင်းမြော်ရယ်ကွာဒါဒီမျိုးကားမျိုးဆိုတော့ဟောင်းဟိုအမေရိကရုပ်ရှင်ကားဟောင်းဒီမှာအဲ့လိုမျိုးတွေ့ဝဲကားရပေါ့ဟုတ်တယ်ဟုတ်တယ်မိုက်တယ်လက်တော်ဖောင်းကလည်းစကြည့်မြော်ရယ်တော့မာမဲလို့ထင်ပါဗျာတော်တော်ကြီးကိုဣတော်လေးပါအញ្ញောင်းဣရတယ်တော်ကြီးကိုဣရတော်မိုက်တယ်ကျွန်တော်အဲ့တော့နောက်ဆုံးဆက်လောက်ကြည့်လိုက်ဣရတယ်ရုံးကြီးရတယ်အကျယ်ကြီးပဲဒီနောက်ဆုံးထဲမှာကျွန်တော်ခန္ဓာကိုယ်လုံးမို့ဆိုရင်အသာလေး3ယောက်လောက်ကတော့ခံလို့ရတယ်အလဲမှာပြုံးစမှတ်တရားပေါ့နော်ဒီဘေးရတယ်အပေါ်တော့ပုံနာနေပြီးတော့ပေါ့နော်ဒေတာတွေပြန်ကတ်ပြီးတာဒေတာတွေပြန်ကတ်ပြီးတာလေဒီအပေါ်စီးနေနေရတယ်အပေါ်တော့ဒေတာတွေကြီးပဲဒါလေးရတော့ like ကတက်လို့ရပေါ့နော်ဒါလေး stand by စာတော့ပြောလို့ရပုံနာတော့ဘာမှမကတ်ဘူးဒါလေးရကြည့်ရပဲစာ Okay ကျွန်တော်ဒီကားရဲ့ overall look ကိုကြည့်ရမယ်ဆိုရင် elegant ဖြစ်တယ် classic vibe အပြည့်ပေးတယ်ပေါ့နော်ဟုတ်ကဲ့ဒီကားရဲ့ Aussie ကားချရုပ်မျိုးပေါ့နော်ကျွန်တော်တို့အမြင်နဲ့တော့ဒီကားရိုးသွားတဲ့ရုပ်မပေါ့ဘူးပေါ့နော်ပြီးရင်ဒီကားကအခုချိန်မှာကျွန်တော်ဘယ်နေရာမှာစီးစီးလူကြီးခံရမယ်ကားမျိုးပေါ့နော်အရင်ကရှားပါးနေပြီကျွန်တော်တို့ဒီကားတွေပေါ့နော် HK ရာ1968မှာစပြီးတော့ထုတ်ခဲ့တာပေါ့နော် HK ဒီမှာဒီ engine ကိုပေါ့နော်2.6 လာတယ် 3.0 လာတယ် 5.4 လီတာနဲ့လာတယ်ဒီသူကကြတော့ 2.6 လီတာ 3 speed manual နဲ့ပေါ့နော်ဟိုကကြတော့ကျွန်တော်တို့ဒီပေါ့နော်သူ့ option အနေနဲ့ဒီ Chevrolet ရဲ့ V8 engine 5.4 လီတာတက်ပြီးတော့လာတဲ့ကောင်းနေလဲရှိတယ်ပေါ့နော်ကျွန်တော်ဒီကကြတော့ 2.6 လီတာနဲ့လာတာဟိုကဆိုရင်ဒီ Chevrolet V8 engine နဲ့ဆိုရင်ဒီ Chevrolet ရဲ့ Impala တို့Parisian တို့ပါတော့အဲ့မှာတက်တဲ့ engine နဲ့ပါဒီကောင်ထုတ်ခဲ့တာပေါ့နော် 1968 မှာပေါ့1969လဲရောက်တော့သူတို့ Huron HK series ကို replace လုပ်လိုက်တာပေါ့နော် HD series နဲ့ပို့ပြီးပိုကောင်းတဲ့ပုံစံမျိုးနဲ့ပြန်ပြီးတော့မိတ်ဆက်ခဲ့တယ်ပြီးတော့နောက်ဆုံးပေါ့ HD ပြီးတော့ HQ တွေလာတယ်ပြီးတော့စတိုက်လာခဲ့တယ်ပေါ့နော် HQ etc ပေါ့နော်အများကြီးပဲလာခဲ့တယ်ဒီ Huron ပေါ့နော်ဒီ1980 80အဲ့လောက်ထိရောင်းအားအရန်ကောင်းခဲ့တယ်ပေါ့နော်ဒီအော်ဇီမာရောဒီယူရိုဘတ်မာရောရောင်းအားကောင်းခဲ့တဲ့ကားပေါ့နော်80နဲ့90ကြားမှာသူတို့နယူးဇီလန်မှာလည်းအခြေစိုက်ကုမ္ပဏီနောက်ထပ်တစ်ခုထပ်ဖွင့်ထားတယ်ပေါ့နော်အော်စတြေးလျမှာတစ်ခုနယူးဇီလန်မှာတစ်ခုပေါ့နော်အဲ့လိုထပ်ဖွင့်ခဲ့တယ်ပို့တော့သူတို့စပြီးတော့ရောင်းအားကြတဲ့အချိန်က1980 mid range လောက်မှာစပြီးတော့ရောင်းအားတွေကြခဲ့တယ်ပို့တော့1990မှာသူတို့ပြန်ပြီးတော့ပေါ့နော်တစည်းပြန်ထုတ်ကြည့်တယ်ပြန်ပြီးတော့ရောင်းအားကောင်းပြန်ပြီးတော့ရောင်းတယ်2010အဲ့လောက်ထိရောင်းအားတွေကြာခဲ့ရပေါ့နော်ဟိုကျွန်တော်တို့ဒီရေရိုကားတွေလိုပဲအဲ့လိုမျိုးစီဒန်လေးတွေထုတ်တယ်ရေရိုပုံမှန်လေးတွေပဲပေါ့နော်ပုံမှန်လေးတွေပဲကားလေးအဲစီဒန်ရေရို4ဒိုးတွေပဲထုတ်တယ်အဲ့လိုမျိုးလေးတွေပဲထုတ်တယ်ပေါ့နော် 2020 မှာလည်းတစည်းထပ်ထုတ်ထားရတယ်ပို့တော့စိတ်မကောင်းစွာနဲ့ပဲဟာ2021လည်းရောက်တော့ဒီဟိုးဒန်ကျင်ညာခဲ့ရပေါ့နော်ဟိုးဒန်ကုမ္ပဏီက retire လုပ်တော့မယ်ဆိုပြီးတော့ကျင်ညာခဲ့ရပေါ့နော်ကျွန်တော်အခုမြင်တဲ့နေရာဟိုဒန်ကနောက်ဆုံးပေါ် model တွေတော့မရှိတော့ဘူးပေါ့နော် 2021 မှာစပြီးတော့ retire လုပ်သွားပြီအဲပို့တော့သူတို့ရဲ့အခြေစိုက်ပေါ့နော် Australia အခြေစိုက်ကုမ္ပဏီရော New Zealand အခြေစိုက်ကုမ္ပဏီရပါကျင်ညာခဲ့တာပေါ့နော်ဒီ retire လုပ်တော့မယ်ဆိုတော့ဟာကျွန်တော်တို့ဒီကားလေးကိုနောက်ဆုံးအနေနဲ့ခြုံငုံပြီးပြောရရင်ဒီကားလေးက classic bike
အပြည့်ပေးတယ်ပေါ့နော်ဒီမြန်မာပြည်မှာလည်းအရန်ရှားတဲ့ကားဖြစ်သူတခြားနိုင်ငံတွေမှာလည်းအရန်ရှားနေပြီကိုကတော့ luxury ဆန်ဆန်ကြီးကိုပေါ့နော်အုံနာကထိမ့်သိမ်းထားတယ်ပြုပြင်ထားတယ်ဒီအတွင်းကန်းလေးကိုပေါ့နော်လေသာတွေနဲ့အကုန်လုံးဣနေရာပဲဝင်လိုက်တာနဲ့အရန်ကိုကောင်းတဲ့ကားလေး condition ကြီးကလည်းတော်တော်ကြီးကိုကောင်းသေးတယ်ပေါ့နော်တန်ကြီးဆိုတာတော်တော်ကြီးကိုလိုက်ရှာရတယ်တန်ကြီးမရှိတော့အောင်ပေါ့နော်တော်တော်တန်တဲ့ကားပေါ့နော်ကားအုံနာကလည်းဟိုပေါ့နော်တေချာထိမ့်သိမ်းပေးထားနိုင်မဲ့လူရှိရဲဆိုရင်ပြန်ရောက်ဖို့အစီအစဉ်တွေလည်းရှိရဲဆိုတော့ကဒီကားလေးရဲ့ history တွေနဲ့ကားလေးရဲ့ experience owner experience တွေကိုတခြားလောက်ကျွန်တော်တို့နားထောင်လိုက်ရအောင် brother အနေနဲ့ဒီကားလေးကိုဘယ်လုံးလောက်ကစပြီးတော့ထိမ့်သိမ်းပြတာလဲကျွန်တော်2021မှာအကူတယောက်ရှိရနေလိုချင်လို့ဆိုပြီးတော့တောင်းဝင်လာခဲ့တာပါဟုတ်ဟုတ် brother အဘောဒီကားလေးကို brother အိမ်မှာဘယ်လိုမျိုးထားထားလဲ brother ဒီတိုင်းကျွန်တော်အိမ်မှာဆိုရင်ကျွန်တော်ကွန်ဒိုမှာကြတော့ဖုံတက်တာတို့နေပူတာမဟုတ်ရတာရှိတဲ့အတွက်ကျွန်တော်စာရင်မှာ plastic အကြည်လေးနဲ့ပဲအများနဲ့အုပ်ပြီးထားခဲ့တယ်။အဲတပတ်တစ်ခေါက်ကိုရေဆေး polish အများနဲ့လုပ်တယ်။ကျွန်တော်ကလည်းတူဒီကားကိုဘယ်သူမှပေးမကင်ဘယ်သူမှပေးမမအောင်ပေါ့။အဲအရန်သဘောကျတဲ့ကားလေးမလို့။ Okay brother ဒီကားလေးကိုစီးရတဲ့ driving experience ပေါ့နော်။အဲလူရှိုးခံရပါအဲ့လိုမျိုးရှိလား။လမ်းမပေါ်တော့ရင်တော့အကုန်လုံးငေးကြည့်ကြတယ်။အဲအသက်ကြီးတဲ့ဦးလေးကြီးတွေဆိုလည်းသူတို့ခေတ္တဝါကားလေးဆိုပြီးကြည့်ကြတယ်။ဦးခေတ္တငယ်တွေဆိုလည်းအပြင်မှာမမြင်မှုတဲ့ကားဆိုပြီးတော့တော်တော်များများတော့လမ်းသွားတိုင်းဝိုင်းကြည့်ကြတယ်ပေါ့။ဟုတ်ကျေးဇူးတင်ပါတယ်နော် brother ကျေးဇူးတင်ပါတယ်ကျွန်တော်တို့ဒီ video လေးကိုအဆောင်အောင်ကြည့်ပြီးရတဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်ကတော့ကားကိုင်တောင်းကဝေဟင်မှာကျွန်တော်ဒီကင်မရာရိုက်ပေးနေရတော့ကားကိုင်တောင်းက Andy ပါကျွန်တော်ဒီကားလေးကို review လုပ်တဲ့အချိန်မှာအမားလေးပါသွားခဲ့ရင်လည်းနားလည်ပေးဖို့နဲ့ကျွန်တော်တို့ရဲ့ comment section မှာလည်းဒီရှေးဟောင်းကားချစ်သူတွေဝင်ပြီးတော့ဆွေးနွေးတော့လို့ရပါတယ်အားလုံးပဲကျေးဇူးတင်ပါတယ်